လဲကူမျိုးနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အောင်နိုင်ရေးကော်မတီရုံးကိုနိုင်ရကကြီးဦးတင်ဦးရောက်ရှိလာပြီးလဲကူမျိုးနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်လွတ်လွတ်တော်ကိုယ်စားလှယ်ဦးဖြိုးမင်းသိန်းကိုအားပေးစကားပြောကြားခဲ့ပါတယ်လေကူမဲဆန္ဒနယ်မှာအသက်6နှစ်အရွယ်ကလေးငယ်ကမဲပေးခွင့်ရနေပြီးသက်ရှိထင်ရှားရှိနေတဲ့ကလေးငယ်ရဲ့မိခင်ကတော့သေဆုံးသူစီရင်တယ်ပါဝင်နေတယ်လို့မဲယုံကိုယ်စားလှယ်မှပြောကြားခဲ့ပါတယ်ခုနဟိန်းထက်အောင်ဈေးဆိုတဲ့ကလေးတယောက်ရောက်လာတယ်သူ့မိဘပါလာတယ်ကလေးရဲ့အသက်က6နှစ်ပဲရှိနေတယ်ဒီကလေးကိုမဲပေးခိုင်းမျိုးမဲပေးနိုင်မဲ့စီရင်တယ်မှာထည့်ထားတယ်ဟုတ်ကဲ့ဘုမဲလို့တကယ်မဲပေးနိုင်တဲ့သူ့အမေကသေဆုံးစီရင်တယ်မှာပါနေတယ်ဟုတ်ကဲ့အဲ့လိုမျိုးထူးခြားသိသိလေးတွေပေါ့နော်တွေးရတာလဲကူမျိုးနယ်ကော်မရှင်ရုံးကမဲဆင်းရည်တွက်ပြီးနောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်လူ့လွတ်တော်ကိုယ်စားလှယ်ဦးဖြိုးမင်းသိန်းအနိုင်ရရှိသွားပြီးလို့ကြေညာချက်ထုတ်ပြန်လိုက်တဲ့အခါအောင်ပွဲသတင်းကိုစောက်ဆိုင်နေကြတဲ့လူတွေကပျော်ပွဲဆင်နေကြတာဖြစ်ပါတယ်ရန်ကုန်တိုင်းလှဲကူးမြို့နယ်မဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးဖြိုးမင်းသိန်းကမဲယုံပေါင်း120ကျော်မှ63,600မဲနဲ့အနိုင်ရရှိသွားတာဖြစ်ပါတယ်ခင်ဗျာ